Minglaba, John Chessingo, Abinijare, Chelsea Chin, Nigore, Chelsea Chip, break that way, Alome, Mingla, Pound, Piso, Javazilo, Johnny, Usapama, Noko, Sata, Libare, Kuwe, General Breaking, New Nine, Tibi, Austin, Popia, Jet, Yabono, Lashing Chima, General, Tinye, Penaukan, Sadama, Pitu, Panchiwe, Tanda Set, Chowney, you and Naukan, Luha, Solution, Yen, John Chelsea, the Net, do not tell Lidney, Tatanshi, Tatanu, Sajatia, Kuchosu, like Pitelo, Johnny, and Tiabare, Alon, the Adangero, Bejama, the Gay, Akuya, Pilia, Pite, Kuna, Bima, Solution, at the end, Nine, Tyson, my Yoga, and Yarra. Situation with solution to go Pejanga, the Biro Taisiti, Tai Biro Amena, Taisikuwa, Usan, the situation Pite, Masku Urela, the General Yaldomaro Banchiwego, Niapia, Lodom Lupalu, and also not a Banchiwega, which is in the Pejangu, Gonzo, and Tinjang Yar and Itashi, a Chima, that Chessing in the Latin, Jibarika Sadama to Upi Tama de Lu, Yusa, Lu, Tilumio, now tell Linet that she is such a choose to get a lieutenant, to go to here again and Jarojon, the town Nasanga, who named Marchasin, Saju the Tango Soma Pite, so Miss Mount. တော့မှာတနေ့နောက်ကြတဲ့အနေအထားမျိုးဖြစ်တယ်သို့တော့မစ္စတာမောင်ကတော့အခုချိန်ထိဒါကျွန်တော်စာချုပ်တဲ့တန်မတွန်းနိုင်သေးပေမဲ့သူထက်နောက်မှတန်ကုန်ဆုံးပဲပန်ချီဝဲကိုတော့ဒါချက်စီးတဲ့နေနဲ့တန်တွန်းနိုင်ရတာဖြစ်တယ်ပေါ့နော်ဆိုတော့အတန်း 26ရက်ချိဝဲတာအဲတော့ကသူနဲ့ပြိုင်တဲ့ရင်ထွက်တဲ့ကစားသမားတွေအများကြီးရှိခဲ့တယ်သို့တော်လည်းပဲပန်ချီဝဲကိုပဲသဘောကျခဲ့တာပေါ့နော်အဲတော့ဆိုအဲ့လက်တဲလက်စတိုဆိုလို့ရှိရင်လေချက်စီးတင်းရဲ့ရီဒါတွေမှာပါဝင်ခဲ့တဲ့အပိုင်းတွေရှိရတယ်ဒါပေမဲ့နောက်ဆုံးမှာလမ်ဘတ်ရဲ့အကြိုက်ပန်ချီဝဲကိုပဲချက်စီးတင်းနေခေါ်ယူပေးခဲ့တာဖြစ်တယ် တော်တော်လေးအားကိုးရတယ်ဒါမဲ့ကျွန်တော်စိတ်မကောင်းစွာနဲ့ပေါ့နော်နှစ်ထောင်နှစ်ဆက်တကူနဲ့နိုဝင်ဘာမှာကစားခဲ့တယ်ကျွန်တော်တို့အဒီအာဆီယာထိသွားတယ်အာဆီယာထိသွားတဲ့အနေထားမှာတော့ဒါပြိတ္တတွေအနေနဲ့အများကြီးဆိုးရင်ခဲ့ကြတယ်ဒါမဲ့သူ့အနေနဲ့အကောင်းဆုံးပြန်လာနိုင်ခဲ့ပြီးတော့အခုချိန်မှာတော့သူကပြန်ကစားနေတယ်တခါလီမှာသူချက်စီးသင်းတို့အရန်ကစားပေးတဲ့အခါမျိုးတွေမှာကျွန်တော်အနေနဲ
ကျွန်တော်တို့ကတော့ဒီဆိုင်ဘတ်တကယ်စိုက်ပြီတယ်ဗျာချီဝဲကြောင်းလေလုံးဝတော့စပင်းကိုကျွန်တော်ကြည့်တာမြဲတမ်းကော့နေအောင်ဖြီးပြီးတော့တကယ်စမတ်ကြတယ်ဒါရီစီဂျင်းကလည်းအပိုးတွေမပြောတတ်တဲ့ယုံမျိုးနဲ့ဖြဲမယ်ဆိုတာကြီးပဲပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်တို့ချက်စီးတဲ့အာကိုရတဲ့ကျွန်တော်တို့ ဒီဆိုင်ဘတ်နှစ်ခုကိုချက်စီးတဲ့အနေနဲ့တဒန်တိုးနိုင်ရတဲ့ရီစီဂျင်ကတော့အရင်တိုးနိုင်တာပေါ့နော်ဆိုတော့ဘန်ချီဝဲကိုလည်းထပ်ပြီးတိုးနိုင်လိုက်ပြီဖြစ်ပါတယ်အသေးစိတ်အချက်လက်တွေကိုတော့ကျွန်တော်တို့အနေနဲ့တစ်ချက်ဒါချက်စီးရဲ့ official announcement တွေပါတွေကိုကျွန်တော်တို့တစ်ချက်စောင့်ကြည့်သွားဖို့ရှိတာကိုလောစဲအော်စတင်ရဲ့ဖော်ပြချက်မှာတော့ဒါဘန်ချီဝဲကိုချက်စီးတဲ့အနေနဲ့ဒါလေးနှစ
Chelsea တင်းရဲ့ကွင်းလယ်ပိုင်းပေါ့နော်ကွင်းလယ်ပိုင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်အနေနဲ့ဗီဒီယိုတွေအများကြီးလုပ်ပေးခဲ့တာရှိတယ်။ဒါ Declan Rice ဆိုလို့ရှိရင်လည်းကျွန်တော်အနေနဲ့ခေါ်ယူတဲ့ကစားသမားတစ်ယောက်ဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းတီးသန့်ကိုဗီဒီယိုတစ်ပုတ်တခြားလုပ်ပြီးတော့ဒါ Declan Rice ရဲ့အသုံးဝင်ပုံတွေအဆိုပါနန်တက်နဲ့တွဲမယ်ဆိုလို့ရှိရင်ဘယ်လိုမျိုးအတွဲဖက်မျိုးဖြစ်လာနိုင်တယ် Chelsea တင်းအတွက် Declan Rice ဒီဘယ်လိုမျိုးအခန်းကဏ္ဍတွေကနေအကောင်းဆုံးဖြည့်ဆည်းပြီးတော့ပါဝင်နိုင်တယ်ဆိုရင်လည်းပတ်သက်ပြီးတော့ကျွန်တော်အသေးစိတ်ကိုပြောပြပြီးတဲ့အပိုင်းတွေရှိတယ်။ဒါပေမဲ့လည်းအခုထပ်ပြီးတော့ကျွန်တော်အနေနဲ့ပြောရမှာကဘာလဲဆိုတော့Chelsea ဆိုလို့ရှိရင်လက်ရှိအချိန်မှာ Liverpool အသင်းနဲ့အပြိုင်ဒါကျွန်တော် Brighton ရဲ့ကိုယ်လည်းကစားသမားဖြစ်သလို Argentina လက်ရွေးစင်ကစားသမားလည်းဖြစ်တဲ့အသက်24နှစ်အရွယ် Mats Alistar ကိုလိုက်လာတယ်ဆိုတဲ့သတင်းပဲဖြစ်တယ်ပေါ့နော်ဆိုတော့ Chelsea ကမဖြစ်မနေကိုယ်လည်းပိုင်ဖြစ်ရမယ်ကျွန်တော်တို့ဒီမနက်ကတက်တဲ့သတင်းအရဆိုလို့ရှိရင်ကျွန်တော်တို့လက်ရှိချိန်ရွယ်နေတဲ့နီးပြနှစ်ဦးကလည်း Chelsea အသင်းနဲ့သူတို့ကိုခန့်အပ်ပြီးတဲ့နောက်ပိုင်းမှာကိုယ်လည်းကစားသမားတူခေါ်ပေးဖို့အတွက်သူတို့ဘက်ကတောင်းဆိုထားတဲ့အနေအထားမျိုးတွေရှိတယ်ဆိုတော့အဲ့ဒီအနေအထားမှာ Mats Alistar ကအဖြေလားဆိုတော့ကျွန်တော်မေးစရာရှိတယ်ပေါ့နော်ဆိုတော့နိုင်ငံလက်ရွေးစင်အသင်းမှာတော့ Enzo Fernandez နဲ့ Mats Alistar ဒီတွဲကစားကြတာပဲသို့တော့ Mats Alistar ဒီနှစ်ယောက်တန်းသုံးတဲ့နေရာမှာ Enzo Fernandez Mats Alistar ဆိုလို့ရှိရင်အဆင်ပြေနိုင်မှာမလားဆိုတဲ့မေးခွန်းတွေကတော့ကျွန်တော်အနေနဲ့စဉ်းစားစရာအချက်တစ်ချက်အနေနဲ့ရှိတယ်လို့ထင်တယ်ပေါ့နော်အထူးသဖြင့် Brighton မှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့ကွင်းလယ်မှာ Brighton ဒီ Casillo နဲ့နောက်တစ်ယောက်ထိုက်ပြီးတော့ Alistar ကိုနံပါတ်10ရုံးမှာပေးကစားထားတဲ့ပုံစံမျိုးတွေဖြစ်တယ်ပေါ့နော်ဆိုတော့ Chelsea ရဲ့ကစားကွက်အခင်းကျင်း 3-4-3 တို့ 3-5-2 ရုံးမှာဆိုလို့ရှိရင်ဒီ Mats Alistar ကိုခေါ်လိုက်ရုံနဲ့အဆင်ပြေနိုင်မလားပေါ့ကျွန်တော်မြင်ရပြောရရင်တော့ Mats Alistar ခေါ်
ဘာမှမဖြစ်ဘူးခေါ်တဲ့နေဒါပေမဲ့မတ်အလီစတာကိုခေါ်ရင်လည်းချက်စင်းတင်ရနောက်ထပ်ဒက်ဖန်ဆစ်မစ်ဖီလ်ဒါတယောက်ကိုထောက်ခေါ်ရအောင်ပါပဲဖြစ်တယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒက်ဖန်ဆစ်မစ်ဖီလ်ဒါတယောက်ကိုခေါ်ပြီးတော့ဒါကျွန်တော်တို့အန်ဆိုဖာနန်ဒက်မစ်ချိုကိုပါချင်းအန်ဂိုလိုကွန်ဒေရိုနဲ့ဆက်ထိန်းတာကအတိုင်းအတာတစ်ခုတိတတ်တာမယ်လို့မထင်ဘူးလားဗောန
Join us in the next video. See you next video.